ဒီဟောင်းရဲ့အီကဲတတလေးနဲ့မိတ်ဆက်ပေးပါစေ။မိယာသာတာစီတဲ့အီကုမုတ်ကျေဝန်လာတဲ့အတွင်းခန်းနဲ့တကားလေးပေါက်တောင်ပါတာဆိုတော့အင်ရှင်မတွေအတွက်အထူးသင့်တော်ပါတယ်။ဒါကြောင့်တင်းတင်းနဲ့စင်းတော့ကာရှိခန်းရဲ့အီသွေးနဲ့ဒီဟောင်း ဒီစကားလေးကထရီလာကြည့်ပြီးတော့အချိန်မှာအချစ်စကားလေးပေါ့နော်ရိုမန်တစ်ကားလေးလို့မြင်တယ်။နောက်ဝန်လေးတို့လူငယ်ကြီးကြားမှလည်းဖြစ်ပြနေတဲ့အကြောင်းအရာလေးကိုထည့်ရိုက်ထားတဲ့လို့ခံစားမိရပေါ့နော်။ပြီးတော့ဒါကိုရှေ့ထူးဆိုလို့ရှိရင်လည်းဝန်လေးတို့ရဲ့ဒါအကိုပဲလေနော်။အဲ့တော့အားလာရောက်ပြီးတော့ဝင်ရအားပေးတာပါဟုတ်။ပရိသတ်တွေအားလုံးလည်းစိတ်ဝင်စားကြရဆိုလေဒီကားလေးကလည်းဟိုဟာဖြစ
ไอ้ relationship มาไม่เปลี่ยนชินเอาสูรุษิงเตี้ยยังมาม้าเนี่ยดูคันซ่าเลยไอ้ด้วยเปลี่ยนพี่แล้วสิ้นซ่าตื่นเลยวะเนาะแล้วเราจะมามีมีเอ๋